ဒီနေ့ကတော့ဒီနေ့ပါတီနဲ့တိုးဆက်တဲ့နေ့ဒီတပိုင်းတွင်တနင်္လာနေ့သတင်းစီစဉ်ကိုနေ့ဆက်ပါတော့မယ်ခင်ဗျာဒီစီစဉ်ကိုဒိုဝဲဝဖွဲ့သားတို့ကစူးစီးတင်ဆက်ထားပါမှာအန်အန်ဒီပါတီနဲ့ဒိုဝဲတိုင်းသားများပါတီပေါင်းပါတီ၄၀ကိုဖျက်သိမ်းလိုက်တယ်လို့စက်ကောင်စီရဲ့ရွေးကောက်ပွဲကော်မရှင်ကမန္တလေးဆက်ရှင်တွေကထုတ်ပြန်ထားပါတယ်တမန်ချက်များစွာပါတဲ့နိုင်ငံရေးပါတီများမှတ
ကိုစက်ကောင်စီကပြီးခဲ့တဲ့ဇန်နဝါရီလကပြဋ္ဌာန်းထားတာပါ။ဥပဒေပြဋ္ဌာန်းရေး၆၀အတွင်းနိုင်ငံရေးပါတီဖြစ်ပြည်မြှောက်ပုံမတီအလိုလိုဖြတ်သိမ်းခံရမယ်လို့ဖော်ပြထားပါတယ်။မနေ့က၆၀ပြည်ပြည်ဖြစ်တဲ့အတွက်ပြည်မြှောက်ပုံမတီတဲ့နိုင်ငံရေးပါတီလေးဆယ်ကိုဖြတ်သိမ်းလိုက်တယ်လို့ဆိုပါတယ်။ဒဝေတိုင်းသားများပါတီကိုနှစ်ထောင်၁၃ခုနှစ်ကစတင်တည်ထောင်ခဲ့တာဖြစ်ပ
ပါတယ်ဆက်သုံးစီတဝဲကျော်ထောက်ပပ်ပေးနေတဲ့ PTT EP Sina Company Dweko. Nyama Bidin Tamaka Tayap Nyama Naika Taru Gaba Sakit Tepi Mok Tuame Lu Su Bari. Kaina Nyabai PTT Company Ha, Nyama Gang Ota Boa Tangwe Tu Po Yi Lungan Lokwe Toku Ma, Diga Yini Myo Natu Pye Shini Da Ba. Mala Nasa Shini Ga Sabi, Dini Na Yine Moro Dwarit Lama Daipwe Pitani Bari. Eri Lama Shide Teikon Jiwa Osu, ချောင်းနှစ်ပေါက်ယွာနာမှာတိုက်ပွဲဖြစ်ပွားနေတာပါ။နောက်တရက်အထိနှစ်ဖက်ပြက်ကတ်မှုတွေရှိနေဆက်ဖြစ်ပြီးလက်နက်ကြီးတွေနဲ့ပါပြက်ကတ်နေကြတာလို့ဆိုပါတယ်။စစ်ကောင်စီကလက်နက်ကြီးနဲ့ဆက်မပြပြင်းနေတဲ့အတွက်ပြည်သူကာကွယ်ရေးတပ်တွေကပြန်ဆုတ်နေတယ်လို့ဒေတာခံတွေကပြောပါတယ်။တိုက်ပွဲတွင်စစ်ကောင်စီတပ်ကထိခိုက်သေးဆိုးတာရှိတယ်လို့ပြည်သူကာကွယ်ရေးတပ်ကလည်းတဝူးတန်ရာရှ
Tuli Tabrone, Pidu Gakwe, Puba Daka, Miao Teka Keva Tide. Balomio ne Blogu Shuafu, Setanto, when I secalsi taco, Wayo Teka Kerelu, Pula Jaka Nino Setanga Tobian Tabare. Mala Nesendi Yene, Nesangayani Taberima, Segalsi Tada no Tisubi, Pisoti Tau ne Segalsi Tada Tau, Daya Jacket Elu Subare. Segalsi Daka, Sejal Tuchi, Ayatan Upieta Kanayabare. Mala Nesangaya Niga, Below Jiwa Usuga, that Lisa Joy, you knew that the Une, Nai Danga, Yada the Udu Pieta Kayadalu Subare. Mala Nesalia Nigale, Nadal Jiwa Usune, Blogu Jiwa Usugo, Sejal Tulabi, Nanda Shoshi, Robert Chanwin at Dwee Chanwego, Misho Kerelu Subare. Robert Chan at Dwee Chanesu Egama Selau. Milo social dwarelu piovare. Tabi, and in our geodu, Lenetine Picano, Johnny, Momi, Jingayo Bami, Gio Choyani Pitri Twebi Kayabare. Balomu she just can't bow a second see Sissy, Kiku, Jonet, Bodhija, Taka Kedalu, Balodi da Gakwe, Dapaga, Tobian Tabare. Mala Nasakuya, Nyanika, Balomu amate the Takiku, Jonet Pucha Taka Kabi. Yes, a can would attack a kerelu suare. Don't let jetare boga, sissy dip pancate javabi, segalsi da yashi de utica dia yaket de lu suare. Judia de lungaro, yes, a can she might jatare ganesi da jau kebime, boga on the bulk which him she pulu suare. Don't let becachin kaya beat it not de yamaro, segalsi daka, belong you naga meti juane, thing and dojago, lenetine tica kebari. Lenetti jail bogueda jow. Mitty Yoga, knew the meat that would not any quit you at Lapietudo, Daya Shapo Kebari. Malan is a lee, Nyatang of Chiga, Yipu Muma Yeskan and Natala Shogo, Idu Gakwe, Puga, Lenaji Lenanerin at Taka Kebari. Eddie Namaro, Natala Yogo, Misho Kerelu, did that can we got Biovare? Dino Mulay of Takachi, Natala Lute and what Cho Shibime, Tikamu Shipulo Subare. Ika takai kayaan yes kamado, tikai mu chini ko matiyati babu.
Natala Jonaga Negicho, Lenny Jiza Timan Kabi, at that Gosa Wunchi, you and you the meet the Ulamama, Daya Shahedelu Subare. Mala Sangaya Negale, Yipu Music Lava Fatjogo, Bidu Bakwe Yipuba Pet the Kuga, Misho Kepubare. Ilomu Tana Saya Shuri, Majafana Dekat Kani Yad Yipu Muboma, Second Siga, Dak in Adumi Chatabi, Daswe Tabare. If you look at Danjama, second feet up well in loud lone at tire car, Mala Nesaku and Nima, that a young little bee, and I said he do meet Chataralu Subare. Dabi, Jatomu Pia Gumane, and I said he net Dasso like Delu, Milkan without Piovare. Dala Sweden Negale, the bee Zonsua pet bought at lunch out the shop, my Sharane, Lumacida Irigo, my Sharadari Locatelu Subare. တော့အရှိတော့ဒေတာကစေဘေးသိမ့်ပြည်သူတွေကိုထောက်ပံ့မဲ့စာနာရေးခါနဲ့သုံးဆောင်ပစ္စည်းတွေတင်လာတဲ့ကားကိုပကာရေးရေးစကန်ဆက်စီတေကမန်လာ 20%ဖွဲ့တခုကစေဘေးသိပ်ပြည်သူတွေအတွက်ကိုင်းထောက်ပံ့ခဲ့တာလို့ဒေတာခံတွေကပြောပါတယ်အရှင်ကလည်းတဝက်ရှိတော့နဲ့တဲ့ဝါခုံးရွာကစေဘေးသိပ်ပြည်သူတွေနေမိရှုခံရသူတွေနဲ့နေပျက်စီးခံရတဲ့ပြည်သူတွေကိုတကြီးထောက်ပံ့ခဲ့ဖို့တယ်လို့ဆိုပါတယ်ပစ္စည်းတွေကိုပကာရေးငင်းစကန်ရှိလမ်းလေးမှာမလ 都係呢邊呀，得個都張大五個石港市第二個，萬樂呢，實現呢個唐丹三年市長馬來巴黎，古苗妹呢個阿偉呀，透過江邊部特區會幫忙呢，都會肯第二個阿美查開打吧。阿在呢三年呢，如果古苗妹有下，那趟呢實現呢，就會古苗妹有下，那趟呢實現呢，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 古苗妹有下，那趟呢實現
ကောင်းခဲ့ရှိကတူရီမြို့နယ်မတေးကျွာအစုကပြစ်စောတီလိုခေါ်တဲ့ပြည်သူစစ်ခေါဆောင်တဲ့ဒုက္ခဆောင်ကိုပြက်ခတ်ရှင်လင်ခဲ့တယ်လို့ထုတ်ပြန်ထားပါတယ်။မန္တလေးစစ်ကောင်ရဲ့ရှင်လင်းလိုက်တာဖြစ်ပြီးတနက်9:00နဲ့လက်ပစ်ပေါ်တွေပါဝင်ခရမ်းတွေ့တဲ့သိစိနိုင်ခဲ့တယ်လို့တနင်္သာရီတိုင်းပြည်သူ့ကာကွယ်ရေးအဖွဲ့ကထုတ်ပြန်ထားတာပါ။ပြစ်စောတီခေါဆောင်နေရာကိုပြတ်တက်ခဲ
ထားပါတယ်။လောင်လုံးမျိုးပေါ်ကြက်ကွက်အချိုရည်မှုတူမလ29ရက်နေ့ကပြတ်တက်ခံရပါတယ်။လောင်လုံးမျိုးကာကြီးရက်ကွက်အချိုရည်မှုဦးနေလွင်ဦးဟာသူ့ရက်ကွက်တဲ့ cycle နဲ့တွားနေချိန်ပြတ်တက်ခံရတာပါ။သူ့ကိုဘသူတွေကဘယ်လိုအကြောင်းရင်းကြောင့်ပြတ်တက်သွားလဲဆိုတာကိုတော့မသိရသေးပါဘူး။ချီပြမျိုးနဲ့မှာကျင်းလက်ဒေတာဖွံ့ဖြိုးရေးဌာနကလက်ထောက်ကြည့်ကြရေးမှုတူမလ26ရက်နေ့ကပြတ်တက်ထားလိုက်ရပါတယ်။လက်ထောက်ကြည့်ကြရေးမှုဦးလေးလွင်ဟာဆွေမျိုးတဦးရဲ့နာရီပို့ဆောင်ပြီးပြန်မှာစိုက်တဲစီးလာတဲ့အမျိုးသားနှစ်ဦးကပြတ်တက်သွားတယ်လို့ဆိုပါတယ်။အသက်49နှစ်အရွယ်ဦးလေးလွင်ဟာရေးပြမျိုးနဲ့ကြောက်ကညာကြေးဝါနေထိုင်သူဖြစ်ပါတယ်။သူဟာစစ်မှုထောက်တဦးဖြစ်ပြီးမိတ်ဆွေစစ်မှုထောက်တွေစစ်ကောင်စီတပ်ဖွဲ့ဝင်တွေနဲ့အတူသွားလာလေးရှိတယ်လို့ဒေတာခံတွေကပြောပါတယ်။ပြည်သူ့ကာကွယ်ရေးအဖွဲ့တစ်ခုကသူ့ကိုစစ်ကောင်စီတပ်ဖွဲ့ဝင်တွေနဲ့တပတ်ပတ်သက်ဖို့တတိပေးခတ်ဖို့တဲ့အပြင်ယမနှစ်ကတနက်နဲ့ပြစ်ခံရဖို့တယ်လို့ဆိုပါတယ်။စစ်ကောင်စီတပ်ဆက်စီကပြစ်ခတ်တာကြောင့် PDF ရဲဘော်ဟောင်းနဲ့မြည်ဖြစ်သူတို့တိစုခဲ့ပါတယ်။မလာ25ရက်နေ့နဲ့ကတနင်္သာရီမျိုးနဲ့ကမ္မလိုင်းရွာရှိစစ်ကောင်စီတပ်ကိမှပြစ်ခံရတာပါ။ကျော်စုမျိုးနဲ့ပြည်ရဲ့ဘော်ဟောင်းနဲ့ညီဖြစ်သူတို့စက်ကောင်စီတာကာဆစ်စင်းနေချေစိုက်ကဲမော့ပြီးတဲ့ဆိုပြီးပြစ်ခတ်ခဲ့တာလို့ဆိုပါတယ်ဒီလိုအပြစ်ခံရတာကြောင့်စိုက်ကဲနောက်ကထိုင်လိုက်လာတဲ့အသက်16နှစ်အရွယ် PDF ရဲ့ဘော်ဟောင်းကနေရာမှာပဲတိစိုးသွားတယ်လို့ပြောပါတယ်စိုက်ကဲမောင်းတဲ့ညီဖြစ်သူကတော့တနတ်တိုင်ရနဲ့ဆံမောင်းပြေးသွားပြီးဘဝကြီးဝါစက္ကန့်မှာစိတ်ကူးသားမှုခံယူနေချေတိစိုးသွားတယ်လို့ဆိုပါတယ်ကမြိုကြီးတတော်နဲ့ဘရစ်ချင်းကန့်နေတဲ့ဒဝဲမြက်ကူတတားအစ်ကိုစက်ကောင်စီကမလ26ရက်နေ့ကဖွင့်လှစ်လိုက်ပါတယ်။အဲ့ဒီတတားဟာလောင်လုံးမြို့နယ်နဲ့ဒဝဲမြို့ကိုဆက်သွဲထားတာပါ။ဒီတတားအစ်ကို
NLD Soya Netaka Sasau Kera Pipare. ထောက်၂၁ခုနှစ်စစ်တပ်ကအာဏာသိမ်းပြီးနောက်မှာတော့စစ်အာဏာရှင်စနစ်ကိုစတင်တဲ့ဆန္ဒပြအင်ဂျင်နီယာစစ်ကြောင်းကပနက်ရက်ခဲ့ပါတယ်။အဲဒီနောက်မှာတော့စစ်ကောင်စီကတဒါဘုဆက်လက်တိစောက်ပြီးဖွင့်ခဲ့တာပါ။တဒါအသေးမဖွင့်ခင်တလနီပါအလို့ကတဲကစစ်ကောင်စီတပ်ကလောင်လုံးမျိုးနဲ့တကြောနေမီရှင်းလေးခေါင်းစဉ်နဲ့ရာဇဝတ်တွေထဲစစ်ကြောင်းထုတ်ခဲ့ပါတယ်။စစ်ကြောင်းထုတ်ရလမ်းတစ
ားတွေကိုဖမ်းဆီးတာတပ်ဖြတ်တာတွေခါစေစိတ်လုံဆောင်ခဲ့ပါတယ်ကမြောကင်တတားဖွင့်ပွဲအတွက်အကျိုးပြင်ဆင်တဲ့မလ22ရက်နေ့ကမိုင်းမတော်တဆဖြစ်လို့ရဲဘော်တို့ကြာဆုံးခဲ့တယ်လို့လောင်လုံးမြင့်နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ကထုတ်ပြန်ထားပါတယ်ကမြောကင်တဌာနတောက်ကြနေရွာနဲ့ထိသေးရွာဆိုင်ပုံကကြာမှာလက်လုံမိုင်းမတော်တဆပောက်ကွဲပြီးမိုက်တက်စုကရဲဘော်ကြာကလေးကြာဆုံးခဲ့ပြီးတဝူးတိုင်ရရှာခဲ့တယ်လို့ဆိုပါတယ်ကမြောကင်တတားဖွင့်ပွဲအတွက်လိုချိုရေးလာယူတဲ့စက်ကောင်စီတာသားတွေကိုမိုက်ခွဲတက်ခတ်ဖို့ဖုံးနဲ့ခြေကမိုက်ထောင်နေချေဖုံးမက်စိတ်ဝင်လာပြီးပောက်ကွဲခဲ့တာလို့ဆိုပါတယ်မလာ26ရက်နေ့ကစက်ကောင်စီအတွင်ရင်မူလာရောက်ဖွင့်နေခဲ့တဲ့တဝဲမြကူတတားသိမ့်ဖွင့်ပွဲလိုချိုရေးအတွက်စက်ကောင်စီတပ်ကလောင်လုံးမြို့နယ်အတွင်စစ်ကြောင်းထိုးတာတွေကိုခါစိစိလုဆောင်ခဲ့တာပါဒါကြောင့်မို့စက်ကောင်စီတပ်တွေကိုမိုက်ခွဲတက်ခတ်ဖို့ပြင်ဆင်ချေမတော်တဆပောက်ကွဲခဲ့တာလို့ဆိုပါတယ်ဝမ်ဖန်ရသည်ပိသိသည်ဖြစ်လို့ကံဝင်ငါဖန်လှင်တွေဟာမလ29ရက်နေ့ကစပြီးမြင်းမျိုးရှိစိတ်ကမ်းတွေကိုပြန်ဝင်လာကြပါပြီ။အေပီလ10ရက်နေ့ကစပြီးငါဖန်ရသည်သုံးလပိတာဖြစ်တဲ့အတွက်ကံဝင်ငါဖန်လှင်တွေကမလ31ရက်နောက်ဆုံးထားပြီးကံကိုပြန်ဝင်ရတာပါ။ဝမ်ဖန်ရသည်ကိုအေပီလ3လထပ်တိုးပေးဖို့ငါလူငန်းရှင်တွေကတောင်းဆိုခဲ့ပေမဲ့စက်ကောင်စီဘက်ကခွင့်မပြုခဲ့ဘူးလို့ဆိုပါတယ်။ဒီကြတဲ့နှစ်ကလည်းဝမ်ဖန်ရသည်အဖြစ်AP မေကျော်လာတွေကိုတတ်မှတ်ထားတာပါအဲ့ဒီအချိန်မှာတော့လုပ်ငန်းရှင်တွေကငါးဖန်းရှာတီကို AP လတလထပ်တိုးပေးဖို့တောင်းဆိုခဲ့ကြလို့ငါးဖန်းနဲ့အမျိုးအစားအချို့ကိုငါးဖန်းခွင့်တလတိုးပေးခဲ့ပါတယ်ထိုင်းနိုင်ငံမှာမြန်မာပြည်နိုင်ငံအချို့ကနိုင်ငံသားတွေကိုဗီဇာမလိုပဲ45ရက်အနေထိုင်ခွင့်ပေးနေရတာက AP လတရက်အနေကစပြီး14ရက်ပဲပေးတော့မှာဖြစ်ပါတယ်ထိုင်းနိုင်ငံကိုလာရောက်လက်ပတ်တဲ့နိုင်ငံခြားသားခရီးသွားတွေကို2022ခုနှစ်ကစပြီးဗီဇာမလိုပဲ45ရက်နေထိုင်ခွင့်ပြုနေတာပါဗီဇာမလိုပဲ45ရက်နေထိုင်ခွင့်ပြုတာကထိုင်ဆိုရကစမ်းသပ်ကာလအနေနဲ့ခွင့်ပြုပေးခဲ့တာလို့ဆိုပါတယ်ထိုင်နိုင်ငံမှာ14ရက်ထက်ပိုပြီးနေထိုင်မယ်ဆိုရင်ရက်60ခရီးသွားဗီဇာကိုရန်ကုန်မြို့ရှိထိုင်ပန်ရုံးမှာစောက်ထားရမှာပါမြန်မာနိုင်ငံသားတွေအနေနဲ့ထိုင်နိုင်ငံမှာဗီဇာမလိုပဲ14ရက်နေထိုင်နိုင်ပြီးနောက်ထပ်ရက်30ဗီဇာကိုထိုင်းနိုင်ငံရှိမြန်မာတန်ရုံးထုတ်ခံခြင်းနဲ့တက်တန်းတိုးလျှောက်ထားနိုင်တယ်လို့ဆိုပါတယ်ထိုင်းနိုင်ငံမဟာချိုင်းမှာရှိတဲ့စစ်ရုံးတစ်ခုကမြန်မာအလုပ်သမား1000ကျော်ကိုအလုပ်ထုတ်လိုက်ပါတယ် MOU လို့ခေါ်တဲ့နိုင်ငံသဘောတူစာချုပ်နဲ့ electronic စစ်ရုံးတစ်ခုမှအလုပ်လုပ်နေတဲ့မြန်မာတွေကိုနင်းလာချင်းနည်းနည်းပဲပေးပြီးအလုပ်ထုတ်လိုက်တာပါမလာ90ရင်းနေမှာစာချုပ်ဖြတ်သိမ်းပြီးအလုပ်ကနေရုပ်ရက်ထုတ်ပေးခဲ့တာလို့ဆိုပါတယ်ရစီအော်ရာအမာနေပြီးအလုသမားကအများနေတာကြောင့်ထုတ်ပယ်ရတာလို့စက်ယုံတောင်းရင်ရှိသူတွေဘက်ကပြောပါတယ်အလုထုတ်တဲ့နေ့ကစက်ယုံတဲ့စုပူမှုတွေဖြစ်မှာဆိုလို့ထိုင်းအာနာပိုက်တွေရက်တပ်ဖွဲ့ဝင်တွေမိသတပ်ဖွဲ့တွေကိုခေါ်ထားရှာတယ်လို့ဆိုပါတယ်ခုလိုနားဆင်ပေးခဲ့တဲ့အတွက်ကျေးဇူးအထူးတင်ရှိပါတယ်ခင်ဗျာတော်တာရှင်များကြားမှာချမ်းသာပြီးကပ်ပြီးပေါင်းမှဝင်းနိုင်ကြပါစေလို့တဝဲဝဝိုင်းတော်တန်တာကစုမှုခေါ်တောင်းလိုက်ပါတယ်